Chonoro wawo di sedida wawo kwedo tabai sedida tama chao dona sejamu kubai ko soda kuba lesi yaro chonoro sejamu dawo yudara pete. Ana tei de ni mogo chonoro ko soi chonoro la via panwa chonoro edira bamai mediu bamai mediu bapida lego mediu. ဖမ်းသွားတာပဲတည်တယ်ညပိုင်းမှာကျွန်တော်တို့ပြန်လော့တာအာဘယ်လိုပြန်လော့လဲဆိုမင်းတို့ဒါဆန္ဒပြတာလို့ဟောနာဟိုဟိုကလောက်တာလို့ဥဆောင်နေပေါ့နော်မင်းတို့မလုံနေပေါ့နော်မင်းတို့အဲ့လိုလေမလုံနေပါညာပြောတော့အဖြေလည်းမပေးဘူးကိုအဲ့ဒါပြီးတာနဲ့ကျွန်တော်တို့ဒီနေရင်နေကြရကျွန်တော်ပရမဥဆုံးကျွန်တော်အဓိကတာဝန်ယူထားတာတော့မြို့နယ်စီပယ်ကော်မတီရဲ့ဥက္ကဋ္ဌပေါ့နော်ကျွန်တော်တာဝန်ယူထားတယ်အဲ့ဒီကနေကြချက်ချင်းကျွန်တော်ပေါ့နော်စာရေးပြီးတာနဲ့တိုင်းအစိုးရအဖွဲ့ပေါ့နော်တွေ့မှုစီရောကျွန်တော်တို့ဒါခရိုင်ရောကျွန်တော်လမ်းပို့တာကျွန်တော်ပါရမဥဆုံးဒီတော်ဝေါ်နေပြီးရန်နာတယ်ဆိုတော့ကျွန်တော်ဥဆုံးပဲစီတင်အိမ်လောက်တာနေရင်နေမှာလောက်တာကျွန်တော်တို့တရင်နေအာနာသိနေရင်နေမှာကျွန်တော်လောက်တာဟိုဘက်ကန်ကူးမှာပေါ့နော်အာနာလည်းတိမ့်လိုက်ပြီပေါ့ဟိုဘက်ကန်ကူးပြီးတာနဲ့ကျွန်တော်လက်ပြတ်မလုပ်ဘူးဗျာဟောတိုက်မြေအာနာသိမ့်လိုက်ပြီငါတို့တွေကဘာလို့သူများနိုင်ငံမှာသွားနေမလဲပြန်လာမယ်ဆိုရအဲ့ဒီပြန်လာတာကျွန်တော်ပြန်လာတာ၄ရက်နေ့ကော်တောင်းပြန်လာတယ်ကော်တောင်းနေကျွန်တော်တို့၅ရက်နေ့ဘိတ်ကိုတက်လာပြီးမှချောင်းရင်းနေမှာကျွန်တော်တို့ဟို9နေမှာကျွန်တော်စပါဝင်တာပေါ့နော်ပါဝင်ဥဆောင်ပြီးရကျွန်တော်တို့ဒါဇာနပြခေါင်းဆောင်တွေပေါ့နော်ကျွန်တော်တို့ဥဆောင်ပါဝင်ပြီးရကျွန်တော်မြို့ကိုကျွန်တော်တို့ဒါဟိုအာဏာသိမ်းတဲ့ဟိုလက်မခံဘူးဆိုတဲ့အကြောင်းကိုကျွန်တော်တို့ငိမ့်ချမ်းစွာဇာနပြတာပေါ့နော်အဲ့ဒီနေ့စပြီးရကျွန်တော်တို့အနာနေပြီးရတဲ့စာဖတ်ဖက်တွေလိုက်တာပေါ့နော်လိုက်တော့တော့အဲ့ဒါလေးလိုက်တော့ပြဿနာတဲတာပြဿနာတဲတော့ဘာလဲဆိုတော့အဲ့ဒီမှာကျွန်တော်တို့သွားတဲ့နေရောတို့လိုက်လာတော့ပြက်လက်မှာကျွန်တော်တို့တို့လိုတွေးတော့တွေးတော့ပြန်ဆင်းပြီးရကျွန်တော်တို့သူတို့ဆိုင်ကလဲသွားတာပြန်มาပါအဲ့ဒီမှာကျွန်တော်တို့ပြန်ပြရဆိုတာသူတို့ပြန်ဆွဲထူပြီးနေကြည့်တော့အဲ့ထဲမှာတနတ်နေပါလားဟာတနတ်ပြီးပါတော့အဲ့ဒီတနတ်ကိုကဂိုင်လိုက်ပြီညာပေမဲ့ကျွန်တော်တို့တွေကအဲ့ဒီချိန်တော့ကငါတို့တွေရဲ့ညှိချဲစွာဘောနော်ဟိုဆန္ဒပြမယ်ညှိချဲစွာငါတို့ပြန်ပြရဆိုကျွန်တော်အာနာတောင်းမယ်ဆိုတဲ့ဟိုဆုံးပြတာဖြစ်တဲ့အတွက်အချမ်းမဖဲဘူးနော်အချမ်းမဖဲဘူးအဲ့ဒီတော့အချမ်းဖဲတော့ဒီကောက်လေးပေးပြီဘာဖြစ်ကိုယ့်လက်ထဲမှာတနတ်နဲ့လဲလို့ရောက်ပြီလေစာဖာနဲ့ရမှာတနတ်နဲ့လဲပါတာဟုတ်ဒါပေမဲ့အဲ့ဒီတနန်းတွေကိုကျွန်တော်တို့ပြန်ပြီးပြန်ပေးထားခဲ့တယ်။အဲ့ဒီစောက်ပြီးပါခါထပ်ပြီးတော့ဆိုတာအာဟိုကပြောတယ်ငွေချင်းမဲ့အဆင်မပြေတော့ဘူးမဲ့ဒိုးတော့မဲ့အခြေအနေကမကောင်းတော့ဘူးဆိုပြီးတော့နောက်ဆုံးပဲရောက်လာလဲဆိုကျွန်တော်တမခေါ်ဝနေပြီးတာနောက်ဆုံးတမချောင်းရောက်လာပါတော့ဆိုတော့အဲ့ဒီတုန်းကလည်းပဲဘာလို့ရှိလာလဲဆိုတာအကတ်တန်းပေါ့နော်အသက်ကတ်တန်းရှိတယ်ဒါကျွန်တော်တို့လည်းကတ်တန်းထားတာပေါ့နော်အသက်35ကျော်မှအဲဘောနော်35ကျော်ဝါရေတော့အဲဟိုတန်းတက်လို့မရဘူးပေါ့နော်35အောက်ဖဲဆိုတော့လူငယ်တွေတက်လို့ရတော့ကိုရအဲ့ဒီချက်တော့40ကျော်နေပြီ40ကျော်နေပြီဟာစိတ်ထဲတော့ရှိနေတယ်40နဲ့ကျော်နေပြီဟာငါဘယ်လိုလုပ်ရမလဲအဲ့ဒီတော့ဘာလဲဆိုတော့လူငယ်တွေအတူတူဖြန့်သန်းပေါ့နော်ဟိုဘာလုပ်မလဲကျွန်တော်တို့ဟိုအသိတဲ့အတိုင်းပေါ့တင်တန်းကတော့တော်တော်ဟိုပေါ့ကျွန်တော်တို့ကဆရာတစ်ယောက်တည်းမောင်းတော့မဟုတ်ဘူးလေဆရာ9ယောက်ဗျိန်မောင်းလို့ဆိုတော့အဲ့ဒီ9ယောက်ရဲ့ပညာစွာနဲ့ကျွန်တော်ကောင်းကောင်းခံရတာပေါ့နော်အဓိကတော့ကျွန်တော်တို့ဒီဒေါနာစေချောင်းတွေကျွန်တော်တို့ဒါတောင်ပိုင်းမှာဒါကျွန်တော်တို့ပါရမဥဆုံးပေါ့နော်ကျွန်တော်တို့ဟိုစတင်ပြရဆိုတာကျွန်တော်တို့ BDS တိုက်ရင်းနေကျွန်တော်တို့ဒါဖြစ်လာတဲ့အစ်ချောင်းဆိုပြောလို့ရတယ်အဲ့ဒီအနေစပြီးကျွန်တော်တို့တိုက်ပွဲပွားများစွာပေါ့နော်ကျွန်တော်တို့ဒီရန်သူပေါ့နော်ကျွန်တော်တို့ဒီအကျိတ်စခန်းလို့ဆိုတာဖြစ်မဲ့ဆိုတာကျွန်တော်တို့ EO တွေကိုတိုင်ဟိုနေပါ30လောက်ဟိုတိုက်လို့မနိုင်တဲ့အဲ့ဒီစခန်းကြီးတွေပေါ့နော်ဟိုပြီးရတခြားစခန်းလေးတွေလည်းအများကြီးပါကျွန်တော်တို့အဲ့ဒါလေးတော့ကျွန်တော်တို့အသေးသေးချာချာပေါ့နော်ကျွန်တော်တို့ရေပါများစွာပိတ်ဆို့ပြရသွားတိုက်ပွဲဘောနော်ဖော်ဆောင်လာတဲ့ဟာလေးရှိတယ်စခန်းကြတဲ့အထိပေါ့နော်အဲ့ဒီမှာသိစီယာမီတာလင်းနေတွေရောဖက်စီယာမီတာတုတ်ပန်းတွေရောပေါ့နော်အခုအချိန်ထိကျွန်တော်တို့ရှိပါတယ်အားလုံးလည်းကျွန်တော်တို့သေသေးချာချာဒါစစ်ဥပဒေနဲ့အညီပေါ့နော်ကျွန်တော်တို့သေသေးချာချာတုတ်ပန်းကိုတုတ်ပန်းလို့ကျွန်တော်တို့သေသေးချာချာကျွန်တော်တို့ထားကလည်းရှိတယ်အဲ့ဒါအပြင်ကြံတဲ့စခန်းတွေလည်းပဲကျွန်တော်တို့သိစီယာမီတာအများကြီးပါဟိုအတွေ့အကြုံတော့တော်တော်များများတော့ဒီနနစ်တာကာလအတွင်းမှာကျွန်တော်တို့တွေ့လာရတဲ့ဟာလေးကအများကြီးပေါ့နော်ကျွန်တော်တို့ဟိုပြောမယ်ဆိုတော့ဟိုဟိုဟာစာလာရေးလို့တော့အကုန်မဟုတ်ဘူးဟိုအဓိကပေါ့နော်ရန်သူကနေပြီးတာပြစ်တဲ့ဟိုပေါ့နော်ဟိုဗျမ်းမတော်ပြစ်တဲ့ဟာလေးပေါ့နော်လင်းနေကြီးနဲ့ပြစ်တယ်ဟောတော့နော်ဟိုလီရင်နဲ့ဘုံကျဲတယ်အာ M35 နဲ့ပြစ်တယ်အဲ့ဒီမှာကသူကဗာပြဲတယ်ဆိုတာမမက်မြင့်ကပြစ်တယ်သူကဟိုမမက်မြင့်ကပြစ်တာပေါ့နော်အဲ့ဒီမှာဘာလို့အထိခိုက်ရှိလဲဆိုပြည်သူတွေထိခိုက်ရှိတယ်ကျွန်တော်တို့မှာတော့တစ်ဖက်မှာကြီးရလဲပဲရန်သူနဲ့ဟိုပြန်ပြီးဟိုဟိုတိုက်နေရတဲ့အချိန်တစ်ဖက်မှာလည်းပဲဒါပြည်သူတွေကိုပြန်ပြီးအန်တီရဲကဲရအောင်ပေါ့နော်ဟိုကဲဆယ်ဒါရောအထိခိုက်သွားတဲ့ပြည်သူတွေကိုစေဝါကူသွားတာရောပေါ့နော်ကျွန်တော်တို့
အဖက်ဖက်ရပေါ့နော်ကျွန်တော်တို့ဟိုလှူစားနေရတဲ့ဖြစ်တဲ့အတွက်ဟိုပုံမူပြီးတော့ကျွန်တော်တို့မှဂရုစိုက်ပြီးတော့ဟိုလော်ရတဲ့ဟာလေးရှိတာပေါ့နော်အဲ့ဒါတော့အကြီးမားဆုံးစိတ်ကောမှုပဲဟိုဘာဖြစ်လို့ဆိုတော့ကျွန်တော်တို့ပြည်သူကောက်ွယ်တမ်းတော့ဒါတွေကပြည်သူကိုအသက် OAC စိတ်ကောက်ွယ်မှပြည်သူတွေရဲ့အသက်လှုပ်ချုံရေးကိုကောက်ွယ်မှပြည်သူတို့အတွက်ပဲကျွန်တော်တို့ကဟိုရည်ရွယ်ထားတာဖြစ်တဲ့အတွက်ဒါပြည်သူအတွက်ပဲကျွန်တော်တို့ကကြိုးစားတော့အဲ့ဒီမှာကျွန်တော်တို့အခက်အခဲအများကြီးကြုံတွေ့ရတယ်။နောက်အဲ့ဒီပြည်သူကိုကျွန်တော်တို့ကောက်ွယ်ရင်းနဲ့ကျွန်တော်တို့ကြပွားလိုက်ရဲဘော်တွေလည်းအများကြီးရှိတယ်။နော်ရှေ့တန်းမှာအများကြီးရှိတယ်အဲ့တော့ကျွန်တော်တို့စစ်သားလုံးလုံးလားဆိုလဲမဟုတ်ဘူးလူလားဆိုလဲလည်းမဟုတ်ဘူးကျွန်တော်တို့စစ်သားတစ်ပိုက်လူတစ်ပိုက်ပေါ့နော်အဲ့ဒီကနေစပြီးကျွန်တော်တို့တွေကဘယ်လိုစိတ်ထားလဲဆိုတာကိုယ့်ရဲဘော်တွေကိုဒါညီရဲအကိုတွေပေါ့နော်ဟိုတိုက်ပွဲအတွင်းမှာတော့ဒါတော့စီယူစီပဲကျွန်တော်နော်ဟိုချိတ်စောကွန်မဲပဲကျွန်တော်တို့အဲ့နောက်တိုင်းမှာကျွန်တော်တို့ကညီလိုကိုလိုပေါ့နော်မိသားစုဆက်ဆံပေါ့နော်ကျွန်တော်တို့အဲ့လိုနေထိုင်ပြီးပုံမူပြီးကျွန်တော်တို့ရဲဘော်တွေရဲ့အချစ်ချစ်ရင်းနှီးမှုတွေကအစပေါ့နော်ရဲဘော်တွေမိသားစုလို့ဆက်ဆံပြီးသွားတဲ့ဖြစ်တဲ့အတွက်ပုံမူပြီးကျွန်တော်တို့စီလုံးကြရတယ်ပုံမူပြီးကျွန်တော်တို့ဒါဟိုပေါ့နော်ဟိုဟာဖြစ်တာပေါ့နော်ကျွန်တော်ညီညီညောညောစီကြတာပေါ့နော်အဲစင်တန်းတိုက်ပွဲမှာကြတော့ဒီလိုဗျာဟိုပြောမယ်ဆိုရတော့ဒါစင်တန်းဖြစ်တဲ့အတွက် COC တိုက်ပေါ့နော်တချို့ရဲဘော်တွေဆိုပြန်ထည့်ရတဲ့ဟာလေးရှိတယ်အားဆရာကျွန်တော်တို့ကတော့ဒီကောက်တွေအပီးကျိတ်မယ်ကျွန်တော်တို့တော့မှန်လားဆိုတဲ့ဟာမျိုးတချို့တွေကလည်းကျွန်တော်တို့ COC တိုက်ပေါ့နော်ချိုးကိစ္စတွေကကျွန်တော်တို့တည်တည်ချာချာပြန်ထိမ့်သိမ့်ပြီးတော့တို့တွေကိုစီးနဲ့ကန်းနဲ့စနစ်တကျပေါ့နော်ကျွန်တော်တို့ဒါပေါ့နော်ရဲဘော်တွေရဲ့အဓိကတော့ကျွန်တော်တို့ဟိုစင်တန်းမှာကော့ကဲရတဲ့စစ်ကြောင်းမူးတွေနော်ဒုစစ်ကြောင်းမူးတွေစစ်စင်မူးတွေကတော့ဒါတွေကျွန်တော်တို့တည်ထားရတယ်။ဘာဖြစ်လို့ဆိုတော့ရဲဘော်တွေရဲ့အဓိကသူတို့ရဲ့ဟိုလှုပ်ချေတဲ့စိတ်ကိုလည်းပဲလှုပ်နိုင်ခွင့်ရှိအောင်လှုပ်တဲ့နေရာမှာလည်းပဲဒါစီးနဲ့ကန်းနဲ့စနစ်တကျပေါ့နော်။စီမံမှုတွေရဲ့ကျွန်တော်တို့တည်တည်ချာချာလှုပ်ပြီးမှပဲကျွန်တော်တို့လှုပ်တယ်ဆိုတော့နော်ကျွန်တော်တို့ကတော့စစ်ကြောင်းတွေတော့ဒီလိုသွားတာရှိတယ်။အဲဒီကြောင့်လည်းပဲကျွန်တော်တို့ရဲဘော်တွေအထီးခိုက်ကြောက်ဆုံးနဲပေါ့နော်။နဲ့တည်းများနဲ့နဲ့ပေါ့နော်ကျွန်တော်တို့ဟိုတိုက်ပွဲတော့ထိခိုက်တော့ရှိမှာပဲကျွန်တော်တို့ဒါတော့နှစ်ဖက်လို့တော့ရှိမှာပဲဒါပေမဲ့ကိုတွေကပူပူပြီးတာဒီလိုလုံနိုင်တာဖြစ်တဲ့အတွက်ပူပြီးတာထိခိုက်ဟိုကြောက်ဆုံးနဲတာပေါ့နော်အရန်သူကြောက်ဆုံးတော့ဒါတော်တော်လေးကိုများတယ်ဒါပြောမယ့်ဆိုရင်တော့တော်တော်ကိုများတာများတာဆိုတော့ဟာယာချီတာပေါ့နော်ယာနဲ့ချီပြီးတော့ကျွန်တော်တို့ကြောက်ဆုံးတွေအများကြီးရှိတယ်အဓိကရေးကြည့်တာစူဖတ်မှုပဲစူဖတ်မှုမခိုင်မာမှုဆိုရင်ကျွန်တော်တို့ကဘရောမာ COC ဒီဆောက်လို့မရဘူးအဲ့ဒီနေစပီးရကျွန်တော်တို့ရဲ့အဓိကပေါ့နော်ကျွန်တော်တို့တွေရဲ့ဒါလိုချေတဲ့ကျွန်တော်တို့ဟောဒါအယွန်းကြီးကနေပြီးတာဒီဆောက်တော့လဲကျွန်တော်တို့ကအဓိကစုဖွဲ့ပေါ့နော်စုဖွဲ့ဒီဆောက်တယ်ပြီးတာမွန်းမှန်ကျွန်တော်တို့တွေဒါဆောက်ရစ်ပေးတယ်ပြီးမှတော့မှကျွန်တော်တို့လင်းနေနေတက်ဆင်ပေါ့နော်ကျွန်တော်တို့စုဖွဲ့ရဲ့မွန်းမှန်ရဲ့တက်ဆင်ပြီးမှကျွန်တော်တို့ကတိုက်ခိုက်ဆိုတဲ့ကျွန်တော်တို့အနေထားအထိခုချိန်ထိကျွန်တော်ရောက်ရှိပြီးတာနောက်ဆုံးသိပ်ပဲ့ဆိုတဲ့ကျွန်တော်တို့ဒါမြို့ပြဆက်ဆင်ရေးတွေကျွန်တော်တို့ဆောက်ရစ်မှာဖြစ်တဲ့အတွက်ဒါလေးတွေကကျွန်တော်တို့ရဲ့ဒါစုဖွဲ့မှုအာခါကောင်းနဲ့ကျွန်တော်တို့ခြေတဲလာတာဖြစ်တယ်ဒါအလိုလည်းပဲညီညီညွန့်ညွန့်နဲ့ကျွန်တော်တို့ဆင်းပြီးတော့လမ်းနေတဲ့ဟာတွေဖြစ်တဲ့အရင်တစ်ချိန်တော့ကျွန်တော်တို့ဆိုတာတနတ်ဆိုတဲ့ဟာကျွန်တော်တို့ကတက်တာတနတ်ပဲတွေ့ဘူးလားဒါတင်တဲ့စတဲ့ကြတဲ့ကျွန်တော်တက်တာတနတ်နဲ့စပြီးတော့ကျွန်တော်တို့ជីတက်ပြီးတော့เนาะနောက်ဆုံးကျွန်တော်တို့တွေကဒါလင့်လုံးပေါ့เนาะတက်တာတနတ်ကနေပြီးတော့လင့်လုံးဖြစ်လာတယ်လင့်လုံးနေပြီးတော့ခုမောင်းပြန်နေဖြစ်လာတာပေါ့เนาะအစစ်စစ်ပေါ့เนาะကျွန်တော်တို့တွေကမောင်းပြန်နေပြီးတော့ကျွန်တော်တို့လိုချင်တဲ့เนาะလင်းနေကြီးအစ်စ်တီပေါ့เนาะကျွန်တော်တို့တပြည့်ပြည့်နဲ့ကျွန်တော်တို့တွေတည်ဆောက်လာတာဖြစ်တဲ့အတွက်ဒါကျွန်တော်တို့ပြည်သူတွေကိုကျေးဇူးတင်ပါတယ်ဒါပြည်သူတမတော်ဟိုဖြစ်တဲ့အတွက်ပြည်သူတွေကတတ်ဆက်ပေးတဲ့လင်းနေနေနဲ့ဥဆောင်ပေးတဲ့အင်ယူဂျီဆိုရနဲ့တကွကျွန်တော်တို့လူချေတဲ့ PD ရဲ့ကျွန်တော်တို့ရဲဘော်တွေကိုအကုန်လုံးဒါဟိုဘောနော်ကျွန်တော်တို့တပြိုင်တည်းဘောနော်ကျွန်တော်တို့ချီတင့်ပြီးတော့သွားရတော့ကျွန်တော်တို့လူချေတဲ့ဒါဖက်ဒရယ်ဒီမိုကရေစီကျွန်တော်ရရှိမှာဖြစ်တဲ့ပြည်သူကကိုရေဟိုတတ်ဟိုမတော်ဖြစ်တဲ့အတွက်လူမျိုးပေါင်းစုံလူမျိုးပေါင်းစုံပါလာတယ်ဘာသာပေါင်းစုံပါလာတယ်အများကြီးပဲဟိုပြောမယ်ဆိုရင်တော့ကျွန်တော်တို့ဘာသာစကားမတူတဲ့အဲကျွန်တော်တို့ညီကိုတွေလည်းပါလာတာပေါ့နော်ဟိုအဲ့ဒီမှာလည်းပဲတချို့သူတရားပေါ့နော်ဟိုပြောတာကတော့ကျွန်တော်တို့နားလည်တာလည်းရှိသလိုနားမလည်တာလည်းရှိတယ်ပေါ့နော်ဒါလေးတွေကလည်းဟိုပြောမယ်ဆိုတော့ဒါရည်စရာတွေပါဟိုရက်ပေါ်နေစောက်ဖို့အတွက်ကော်ဖီတွေမှာတယ်နော်ကော်ဖီထုတ်တယ်ငါ့ကိုကော်ဖီထုတ်ဆက်ထုတ်ယူလာပေးနော်ဝယ်လာပေးဘာညာဆိုသူတို့ဘာဝယ်လာလဲဆိုတော့ကော်ဖီမလိုက်တဲ့ဟိုကော်ဖီထုတ်တယ်စူပါကော်ဖီမိတ်တွေဝယ်လာအဲ့ဒါလေးတွေပေါ့နော်ဝယ်လာတော့ဟုတ်လို့ဟောလည်းပဲကျွန်တော်တို့ဒီဟာအချက်ဖို့ပြုတ်ဖို့စောင့်နေတယ်။ငါတို့ရက်ဖို့လေလားကော်ဖီထုတ်လေးပါလာပြီပေါ့နော်။ငါတို့အချက်မှန်ဟိုဆက်သက်လုပ်နေတာ။ဒါပေမဲ့ तू ပါလာတာကတော့ကော်ဖီမဟုတ်ဘူး။စူပါကော်ဖီထုတ်လေးပါလာတော့အဲ့ဒီမှာတိုက်ပိုက်ရော။အဲ့တော့ရက်ဖို့လေးပေါ့နော်။ဟာဘယ်လိုလဲပေါ့။ဟာမဟုတ်ဘူးဆရာမတာဟိုကော်ဖီမလိုက်တာကျွန်တော်ကော်ဖီကြောက်ဘူးပါလာတာ။တကယ်ကိုမတာကော်ဖီမတာပေါ့နော်။အားလုံးပေါ့နော်ကျွန်တော်တို့လူမျိုးမတူဘူး။ဘာသာလေးမတူဘူး။ယူဆနေမတူတဲ့ဂျားနေပြ။ကျွန်တော်တို့လူချင်းတဲ့ပန်းတိုင်ဖြစ်တဲ့ဒါဖင်ဒရယ်ဒီမိုကရေစီကိုကျွန်တော်တို့တွားချက်တဲ့ဟာလေးတွေဖြစ်တဲ့အတွက်အကုန်လုံးက
ဘုံကြီးမှချစ်ရတော့ကျွန်တော်တူကြတာပေါ့နော်အဲ့ဒါလေးတော့ပို့ပြီးချစ်เสียကောင်းတယ်ကျွန်တော်တို့နော်ဒါလူမျိုးဘာသာဘောင်းစုပ်ပါဝင်တဲ့ကျွန်တော်တို့ရဲ့ပြည်သူကောက်ွယ်ရေးတမ်းမတော်သားတွေပေါ့နော်အဲ့ဒါလေးတွေအတွေ့အကြုံလေးတွေပေါ့နော်ကျွန်တော်တို့ဒါတတ်တွဲရေးစာလေးတွေပေါ့ပြီးတော့ဒေါ်လာရေးအလွဲတွေရောဟိုလက်ရှိကြုံတွေ့လာရတဲ့အဲကျွန်တော်တို့ရဲ့အဓိကတော့ဟိုအတွေ့အကြုံလေးတွေအခက်အခဲလေးအားလုံးကအဒီဒါပေးွားရတော့ကျွန်တော်တို့ကအလဖဲဆိုင်မှာကောင်းကောင်းတိုကီပွားလို့ရပြီပေါ့နော်ကျွန်တော်တို့တွေကအဲ့ဒါလေးတော့ဒါလေးကကျွန်တော်တို့ဟာသားတွေပေါ့ဒါပေမဲ့အဲ့ဒီဟာသားတွေရဲ့နောက်ကွယ်မှာပေးဆံမှုတွေအများကြီးပါလာပေးဆံမှုတွေဘယ်လိုပေးဆံမှုတွေလဲဆိုကျွန်တော်တို့တွေကမိသားစုတွေဘဝတွေเนาะเนาะပိုက်ဆံမှုတွေဟိုအများကြီးအများကြီးပဲဗျာအများကြီးအများကြီးပဲဟိုကိစ္စတစ်ခုကဘာလဲဆိုတော့ဟာဟာသားတွေရဲ့နောက်မှာကျွန်တော်တို့တွေကဟိုမြင့်ကြီးတွေအများကြီးပါတယ်ဆိုတော့ပြောချင်တယ်အဲ့တော့ကျွန်တော်တို့ကဒီဟာသားလည်းပဲနံဖိုးရှိတဲ့ဟာသားလေးဖြစ်ပါစေပေါ့เนาะ yeah တော့ကျွန်တော်တို့ဘယ်လိုတွေ့လဲဆိုတော့သူတို့တွေကဟိုပြောမယ်ဆိုတော့ကျွန်တော်အထင်သေးတာပေါ့ဗျာအာပြည်သူ့ကောက်ွယ်အာဒီကောင်တွေကဒါပဗတဲ့တွေကဒီကောင်ဗတဲ့ပဲခေါ်တော်ဒီကောင်တွေကဟုတ်တယ်မလားအာဒီကောင်ဗတဲ့တွေကဘာသင်တန်းလေး45ရေးတက်ပြီးအာဒီကောင်တွေအာဟိုကဖြစ်တာပေါ့နော်ဟို45ရေးတက်ပြီးဒီကောင်အေးစေးပေါ့ဒီကောင်တွေဘာမှမရှိဘူးကိုလုံးတွေတူမီမဲ့ရှိတဲ့ကောင်တွေအာဒီကောင်တွေအာလကားပဲဒီကောင်တွေဆိုပြီးတာထင်သေးပြီးရဆိုတာတင့်လာတဲ့ဟာမှာနော်ဟိုအကန့်ရဲ့ပဲတွေ့တာဟိုဒီတို့လို့ကဘာလဲဆိုတော့အဒီကောင်တွေရငါတို့တက်လုံးလိုက်ရေဒီကောင်တွေအကုတ်ပြေးွားလိမ့်မယ်အကုတ်ထိွားလိမ့်မယ်ထဲတယ်တကယ်ကဲသူတို့လက်တွေ့ကြုံလိုက်ရတာမြေပြင်မှာတော့အပုတ်လိုက်ပဲเนาะအပုတ်လိုက်ပဲတွေ့တဲ့ဟာလေးပေါ့ဘာဖြစ်လို့ဆိုတော့ဒါပြည်သူ့ကာကွယ်ရေးတပ်မတော်သားတွေဟာလူငယ်တွေနဲ့ပညာတတ်တွေဖွဲ့စည်းထားတဲ့တပ်မတော်ဖြစ်တဲ့အတွက်เนาะစကားဆားနဲ့ဘာမှမဆိုင်ဘူးဘာမှအကုတ်မဆိုင်တာအတွေးခေါ်တွေကအစเนาะအတွေးခေါ်တွေကအစအလုတ်ကြိုက်တွေအကုတ်မုန်းနေမြီလို့ခွာတယ်ကျွန်တော်တို့တော်လိုက်ရတော့နိုင်မှာနိုင်မှာနော်ပြည်သူတွေလည်းပဲရိုးရိုးကြည်ကြည်ဒါကျွန်တော်တို့ဟိုဟာဖြစ်ပေးပါနော်ရိုးရိုးကြည်ကြည်ဖြစ်ပေးပါဟိုရိုးရိုးကြည်ကြည်လည်းပဲကျွန်တော်တို့ဆင့်လိုက်ပြီးတော့ဒါပံဖို့ကူညီပေးပါလို့ကျွန်တော်တို့ပြောချင်တယ်ပြည်သူမပါဝင်ဘူးဆိုရယ်ကျွန်တော်တို့ဘယ်ဒေါ်လာကြီးမှမအောင်ရဘူးသိကြတယ်ဒါတော့ဒီဒေါ်လာကြီးတည်လည်းပဲပြည်သူဒေါ်လာကြီးဖြစ်တဲ့အတွက်ဒါပြည်သူလူထုအားလုံးပါဝင်တဲ့ဒီဒေါ်လာကြီးတွေကိုကျွန်တော်တို့အားလုံးဒါဝိုင်းဝန်းပြီးတော့ကျွန်တော်တို့ရိုးရိုးကြည်ကြည်နဲ့ဆင့်လိုက်တိုက်ပွဲဝင်ပေးပါလို့ကျွန်တော်နေရနေပြာမေတ္တာရက်ခံပါလေပြည်သူတွေအားလုံးကအခုချိန်ထိသူ့နေရာနဲ့သူသူ့ကန်တာနဲ့သူပါဝင်ပေးနေကြတာဖြစ်တဲ့အတွက်အဲ့ဒီမှာကျွန်တော်တို့တွေအားလုံးကပြည်သူတွေကဟိုကောက်ယူမီလို့ဖြစ်သွားတာမဟုတ်ဘူးဆိုတဲ့ကိုပြောချင်တယ်မဟုတ်ဘူးကောက်ယူမီလို့ဖြစ်သွားတာမဟုတ်ဘူးအားလုံးသူ့နေရာနဲ့သူပေါ့နော်ပါဝင်ပေးနေကြသလိုနိုင်ငံတကာမှာရှိနေတဲ့ကျွန်တော်တို့တွေရဲ့ပြည်သူတွေလည်းပဲတန်တဲ့ဖေးကနေကြိုးစားပေးနေကြတယ်ကျွန်တော်အနေနဲ့ပြောချင်တာကတော့အကုန်လုံးအတူတူအသေးစင်လေးရင်းနဲ့ကြောက်အိမ်ပြန်ကြမှာကျွန်တော်တို့တော်လိုက်လို့တဲ့ဆိုတဲ့ဟာကျွန်တော်တို့အသေးသေးဆုံးဘူးမဟုတ်ဘူးကျွန်တော်တို့ကျွန်တော်တို့ရှင်သန်မှာကျွန်တော်တို့လူချင်တဲ့ဒါဖက်ဒရယ်နိုင်ငံတော်ကြီးကိုကိုလဲကိုချင်တဲ့တိစားမှာဖြစ်တဲ့အတွက်ကျွန်တော်တို့ရှင်သန်မှာဖြစ်မှာနောက်ရှင်သန်အောင်လဲကျွန်တော်ကြိုးစားရမှာဆိုတော့ကျွန်တော်တို့ရန်ဘိုးတွေကိုကျွန်တော်တို့မာချင်တာကတော့မိမိကိုမိမိဂရုစိုက်ပါစုဖဲမှုမကြိုးပဲအောင်လဲကျွန်တော်ကြိုးစားပါ။ကျမ်းမာရေးလဲပဲကျွန်တော်တို့ကိုကိုတိဆောက်ပါ။နောက်ပြီးရဆိုနောက်တစ်ခုကျွန်တော်တို့တွေစိတ်တန်းတွေလဲပဲကျွန်တော်တို့ကောင်းဆုံးဖြစ်အောင်ကျွန်တော်တို့ဟိုဟိုဟာဖြစ်ပါလို့ကျွန်တော်တို့ကြက်ကြက်ခံပြီးတော့ကျွန်တော်တို့သွားပါလို့မာချေတဲ့မကြခဲကျွန်တော်တို့အတူတူအိမ်ပြန်ကြမယ်။အသေးစီလေးနဲ့ကျွန်တော်တို့အတူတူပြန်ကြမယ်။မိသားစုနဲ့စုံမယ်ဗျာ။နောက်မိသားစုနဲ့စုံမယ်။ကိုလိုချင်တဲ့နောက်အနာကတိုက်ပြီးပုံဖော်ကြမယ်။နော်ဒါလေးတွေပဲမာချေတယ်။အလုပ်ကျေးဇူးပါ။